ဒီနေ့နီလန်းကတော့ဗျာအခုဒီမှာကိုကြည်တံပြည့်လို့ကြည်တံကုန်သွားပြီဆိုလို့ရှိရင်ကျွန်တော်အခုဒီအရှိရဲ့ဒီပုံလေးနားမှာတက်ယူလို့ရတယ်ဗျာဒါကတော့မတိရတဲ့လူတွေကိုပြန်ပြီးတော့ပြပြတာပါနော်အဲ့ဒီအရှိရဲ့ဒီပုံနားမှာကြည်တံတဝကိုကောက်လို့ရတယ်လူချင်းတော့ကိုယူလို့ရတာပေါ့โอเคဒါဆိုလို့ရှိရင်နီလန်းကိုသွားလိုက်ရအောင်တန်းနေတဲ့ရင်လဲလိုက်အရှိရဲ့ကိုညီပေးကြပါအောင်နော် Subscribe မရသေးဘူးဆိုရင်လဲ Subscribe နဲ့ပြီးတော့အားပေးကြပါအောင်ဗျာနီလန်းကိုလည်းကျွန်တော်နေ့တိုင်းအလန်းစားတွေကိုရအောင်ကျွန်တော်စူးစမ်းပြီးတော့တင်ပေးပါတယ်။ Okay. ပထမဆုံးနီလန်းကိုတွားလိုက်ရအောင်။ပထမဆုံးနီလန်းကတော့အခုဒီမှာကို့မှာကဒီအိတ်တဲ့ဟာမရှိဘူး။အဲ့လိုမျိုးမရှိဘူးဆိုလို့ရှိရင်ကျွန်တော်အခုဒီစစ်တင်တဲ့ဝင်လိုက်။နော်။စစ်တင်တဲ့ကိုဝင်ပြီးတွားပြီဆိုရင်အခုကျွန်တော်ပြမယ်။ကျွန်တော်မြှားထိုးပြီးတော့တခြားလေးပြမယ်။အောက်လေးကိုနည်းနည်းလေးဆွဲချလိုက်။ Okay. ခဏလေးပြ။ဒီနားလေးမှာအောင်းနည်းနည်းဆွဲချပြီးတော့အခုကျွန်တော်မျှားထိုးပြမယ်ဒီຢာလေးလေအဲ့ဒီຢာကကို့မှာပွင့်နေမှာဆိုလို့ရှိရင်သူကအဲ့တဲ့ဟာမရှိဘူးဒါပေမဲ့ဘယ်လိုမျိုးအဲ့ရမလဲဆိုတော့အခုဒီထိုင်တဲ့ဟာကိုလေကိုဖိထားလိုက်ဒါဆိုရင်သူ့အတူအော်တူအိတ်သွားမယ်တွတ်လာပြကိုပြန်ပြီးတော့ထိုင်ကျင်နေဆိုလို့ရှိရင်တော့တစ်ချက်ကိုနှိမ့်အိတ်ရှင်လို့ရှိရင်တော့ကိုဖိထားပေါ့ထိုင်မယ်ဆိုရင်တစ်ချက်အိတ်ရှင်လို့ရှိရင်တော့ဖိထားတကယ်လို့ကိုကအဲ့လိုမကြိုက်ဘူးကိုကပုံမှန်အတိုင်းပဲပြန်လို့ကျင်နေဆိုလို့ရှိရင်တော့စစ်တင်တဲ့ကိုဝင်ပြီးတော့အခုနကျွန်တော်ကတရားလေးဖွင့်လာတဲ့အရာကိုလေပြန်ပြီးတော့ပိတ်လိုက်ဒါဆိုရင်တော့ကိုဒီအိတ်တဲ့ခလုတ်လေးပြန်ပြီးတော့ပေါ်လာမယ်ဗျာโอเคနောက်တနည်းကိုတွားလိုက်ရအောင်နောက်တနည်းကတော့အခုဒီမှာအော်တိုသူ့ဟာသူသူပြန်ပြေးတဲ့နေအရင်တစ်ခါကကျွန်တော်တင်ပြီးတော့ပြီးအဲ့ဒီတစ်ခါကတော့ကားနဲ့လောက်တဲ့နေဒီနေ့ကတော့ဘာကားမလို့တော့ဘူးအခုကျွန်တော်ပြမယ်ဒီအထဲဇုံကတော့သူဖြစ်ပြတဲ့ဇုံအပြင်ကတော့ပုံမှန်ဇုံပေါ့အဲ့ဒီဒီဇုံရဲ့နားမလေးကိုအိတ်ချလိုက်အိတ်ချပြီးတော့ပြီးဆိုရင်ဒီမှာနည်းနည်းလေးကိုဝင်ပြီးတော့ဒီဘက်ဆောင်ကိုပြန်ထွက်ပြီးလို့ရှိရင်အဲ့ဒီဒီသွေးအော်တိုဖြစ်ပြီးတဲ့ဇုံထဲကိုနည်းနည်းလေးဝင်ပြီးလို့ရှိရင်ဒီဘက်ချောင်းကိုပြန်ထွက်လိုက်အဲ့လိုမျိုးပဲကိုလုပ်နေပြီးသွားပြီဆိုလို့ရှိရင်တော့ခနာကိုဒီဘက်ချောင်းကိုလှည့်ပြီးတော့ကိုအဲ့လိုမျိုးပြန်လုပ်ပေါ့ဒီအောက်လေးနားကအခုကျွန်တော်မျှားထိုးပြတဲ့ဒီအသက်လေးတို့လားအဲ့ဒီအသက်လေးကပေါ်လာပြီဆိုရင်ရပြီနော်အခုကျွန်တော်ပြမယ်ဒီမှာကြည့်ဒါကအပြင်ဆုံးအထဲဆောင်ကိုနည်းနည်းလေးကိုဝင်မယ်ပြီးလို့ရှိရင်ကိုပြန်ထွက်မယ်ပြီးခနာကိုလှည့်မယ်အထဲဆုံးပြန်ဝင်မယ်ပြီးလို့ရှိရင်ကိုပြန်ထွက်မယ်ဒီအောက်လေးနားကဒီအသက်လေးရလေဒီအပြင်ဆုံးမှာသူပေါ်သွားပြီဒီလိုမျိုးလေးအဲ့လိုမျိုးလေးကိုပေါ်သွားပြီဆိုလို့ရှိရင်တော့ရပြီအခုကျွန်တော်ပြမယ်မီပလင်းနဲ့ကိုပြစ်ပြီးတော့ကျွန်တော်ရဲ့သွေးကိုကျွန်တော်ကပေးလျှော့လိုက်မယ်နော်အခုဒီမှာသွေးရောသွားပြီဒါဆိုရင်ကျွန်တော်ကကြောပွဲအရာနေပြီးတော့ဒီမှာသွေးပြေးထားတယ်ကျွန်တော်အကုန်ပြေးချလိုက်မယ်အခုဒီမှာကြည့်နေနော်သူ့အတူအော်တိုသွေးကပြန်ပြေးလာမယ်ဒါဆိုရင်တော့နှစ်ယောက်စီကားကိုတကူတကตั้วอยู่เสียไม่รู้တော့ပါဘူးโอเคဒီမှာတွေ့လာပြအခုကျွန်တော်ဘုံနဲ့ကျွန်တော်ပြမယ်เนาะဒီမှာကြည့်နေအနာตั้วလိုက်ရင်တော့ကိုတည်တော့မှာအခုဒီမှာကျွန်တော်ရဲ့သွေးကရော့သွားပြီเนาะခဏလေးပဲစောက်လိုက်မယ်သူ့အတူအော်သူသွေးကပြန်ပြေးလာမယ်တွေ့လာပြအခုကျွန်တော်ဒီမှာအခုနကျွန်တော်လုပ်ပြတဲ့ဒီသွေးဖြစ်စုံလေးအဲ့ဒီစုံနဲ့အဝေးဆုံးနေရာကိုကျွန်တော်ကตั้วလိုက်ပြီဒီမှာကြည့်เนาะသွေးကလည်းအော်သူပြန်ပြေးလာတယ်တပွဲလုံးကိုကစားလို့ရတယ်စမ်းဟောင်းမှလည်းကိုရတယ်เนาะအသင်ပြချပါသေးဗျာနောက်တနည်းကတော့အခုဒီမှာဒီအပေါ်ဆုံးတက်တဲ့နေဒီအပေါ်နော်အခုကျွန်တော်လုပ်ပြတဲ့နေရာကတော့ဒီနားလေးမှာဒါပေမဲ့ဒီအိမ်ကတော့တချို့နေရာတွေမှာရှိကြမှာပါကျွန်တော်ကလေရင်နဲ့နေလို့ဒီနားလေးကိုကျွန်တော်ဆင်းလိုက်တာပေါ့โอเคဘယ်လိုမျိုးလဲဆိုတော့ဒီအိမ်ရဲ့ဒီအပေါ်ဆုံးအရင်တက်လိုက်မယ်နော်ဒီအပေါ်ဆုံးရောက်ပြီဆိုလို့ရှိရင်ဒီမှာလေဒီတကားနားကိုတွားပြီးတော့ဒီဘေးနားကဒီဘောင်မော်လေးကိုခုန်တက်လိုက်ပြီးလို့ရှိရင်တော့ဒီတကားရဲ့ဒီထိတ်လေးကိုခုန်ပြီးတော့တက်လိုက်တရောက်ပြီဆိုရင်ကိုဒီကနေပြီးတော့ဘလောက်ပဲခုခုကိုလောကကိုခုလို့မရဘူးဒါကြောင့်ဒီအပေါ်ဘလို့တက်မလဲဆိုတော့အခုကျွန်တော်ပြမယ်ဒီကြောပွဲအိတ်ဖွင့်ပြီးတော့ကြည်စံထုတ်ပေးတဲ့ဆက်လေးအဲ့ဒီဆက်လေးကိုအသုံးပြုရမယ်အခုကျွန်တော်ပြမယ်နော်ဒီနားမှာကိုချလို့မရဘူးကိုထိုင်လိုက်လောကကိုချလို့မရဘူးဆိုလို့ရှိရင်လေအနောက်ကိုဆုပ်လိုက်အခုကျွန်တော်ပြမယ်အနောက်လေးကိုဆုပ်ပြီးသွားပြီဆိုရင်တော့ဒီမှာဒီ तू စိမ့်ပြီအဲ့လိုမျိုးစိမ့်ပြီဆိုလို့ရှိရင် तू ချလို့ရပြီအခုကျွန်တော်ပြင်ပြမယ်နော်ကြောပွဲအိတ်ဖွင့်မယ်ဒီအောက်မှာကြည်တံထုတ်ပေးတဲ့ဆက်လေးကိုနှိပ်မယ်ကိုယ့်ရဲ့ခန္ဓာကိုယ်တက်တက်မှာကိုယ်စမစိမ့်ပြီဆိုလို့ရှိရင်ကိုချပြီးသွားတာနဲ့အရှိ့ကိုတွန်းပြီးတော့ကိုနေလိုက်ဆက်ကကျလာပြီဆိုရင်ကိုကအပေါ်တန်းပြီးတော့ရောက်သွားမယ်โอเคဒီကနေလာတဲ့မြတ်အန်နီမျိုးလေးကိုအေးစလေးကိုပြစ်လို့ရတယ်ကိုပုံလို့ပါလို့လည်းကိုရပါတယ်ဗျာအစင်ပြရပါပြီနော်အဆုံးလေးကြည့်ပြတဲ့အတွက်လည်းအားလုံးကိုကျွန်တော်ဒီကနေလေးကြည့်ပြပါမယ်ဒါဆိုရင်နောက်ဗီဒီယိုမှာပြန်လည်တွေ့ကြတာပေါ့တရားပုံမြင်တွေလည်းကျွန်တော်နေ့တိုင်းတင်ပေးတယ်နော်နီလန်းတွေကိုလည်းအလန်းစားတွေရအောင်ကျွန်တော်စူးစမ်းပြီးတော့တင်ပေးပါတယ်โอเคစီယူဗျာ